မင်္ဂလာပါကျွန်တော်အခုပြောမှာတော့ adjustable body regular IC အကြောင်းပေါ့နော်ဒီ adjustable body regular IC မှာကျွန်တော်တို့ဒီတည်ငြိမ်တဲ့ဘောအောင်ထွက်တာတော့မှန်တဲ့အတိုင်းပဲ constant body မဟုတ်ဘူးပေါ့နော်ဥပမာကျွန်တော်တို့သူ့ကိုပေးထားတဲ့0 volt ကနေ30 volt အတွင်းဆိုဒီထဲမှာကြက်တာထုတ်လို့ရရပေါ့နော်ကျွန်တော်5 volt ထုတ်မလား12 volt ထုတ်မလား24 volt ထုတ်မလားဒါပေမဲ့အဲ့ကြက်တာထုတ်ဖို့အတွက်ကျွန်တော်တို့သူ့ရဲ့ဒီ adjustable body regular IC ရဲ့အထွက်မှာပေါ့နော် resistor အသုံးပြုရမယ်ပေါ့နော်ဒီ resistor အသုံးပြုတာကိုနောက်သင်ခန်းစာမှာကျွန်တော်ပြောပြပါမယ်ဒီ adjustable body regular IC မှာလည်းကျွန်တော်တို့အပေါင်းဘောကထုတ်တာနဲ့အနှုတ်ဘောကထုတ်တာဆိုပြီးတော့ IC နှစ်မျိုးရှိပါတယ် positive adjustable body regulator နဲ့ negative adjustable body regulator ပေါ့နော်မှာ MM317 ဆိုရင်ဒါအပေါင်းဘောကထုတ်မဲ့ adjustable body regular IC ပေါ့နော် MM337 ဆိုရင်အနှုတ်ဘောကထုတ်မဲ့ adjustable body regular IC ပေါ့နော်ဒီမှာကျွန်တော်တို့သူ့မှာလည်းသူ့ရဲ့ကုတ်လေးတွေကို body ပေါ်မှာပေးရထားတယ်ဒီမှာဆိုရင်317ပေါ့နော်ဒါဆိုရင်အပေါင်းဘောကထုတ်မဲ့ကောင်337ဆိုရင်အနှုတ်ဘောကထုတ်မဲ့ကောင်သူ့မှာလည်းခြေချောင်းသုံးချောင်းပါတယ်ပင်လေး1 2 3 1 2 3ဒီ fit body regular IC မှာတော့လို့ပဲသူ့မှာလည်းဒီအဝင်ထွက်လေးပင်လေးတွေကွဲပြားရပါတော့အပေါင်းမှာကျတော့ကျွန်တော်တို့ဒီရဲ့ပင်3က input ပင်ပင်2က output ပင်1က adjustable ပင်ပေါ့နော်ဒီအနှုတ်ဘောကထုတ်မဲ့ IC မှာကျတော့ကျွန်တော်တို့ပင်2က input ပင်3က output ပင်1က adjustable ပင်ပေါ့နော်ဒီ adjustable ပင်ကတော့ပင်1ကြီးပဲပေါ့နော်ပြီးတော့သူ့ရဲ့ adjustable body regular IC ကအထွက်မှာပေါ့နော် 1.25 volt ကနေကျွန်တော်တို့37 volt ထိထုတ်လို့ရတယ်ဒီ output ကားတွေကတော့ 1.5 ampere ပေါ့နော်အပေါင်းအနှုတ်ကောဒီတိုင်းပဲပေါ့နော် 1.5 volt ကနေ37 volt ထုတ်လို့ရတယ်ပြီးတော့အနှုတ်မှာဆိုရင် -1.5 ကနေ -37 volt ထုတ်လို့ရတယ်ပေါ့နော်သူ့ရဲ့အဝင်မှာအနည်းဆုံးကျွန်တော်တို့ volt က 1.5 volt ရှိရမယ်ဒါမှဒီ output မှာမိမိလိုချင်တဲ့ volt ကိုထုတ်လို့ရမှာပေါ့နော်ပြီးတော့ဒီ adjustable body regular IC မှာကုတ်တွေပေါ့နော်သူအရင်ဆုံးအပေါင်းဘောကထုတ်မဲ့ IC ကုတ်လေးပြောမယ်ပေါ့နော် MM117 ဆိုရင်အပေါင်းဘောကထုတ်မယ် MM217 ဆိုလည်းအပေါင်းဘောကထုတ်မယ် MM317 ဆိုလည်းအပေါင်းဘောကထုတ်မယ်နောက်တစ်ခုကအနှုတ်ဘောကထုတ်မဲ့ကုတ်လေးပေါ့နော် MM137 ဆိုလည်းအနှုတ်ဘောကထုတ်မယ် MM237 ဆိုလည်းအနှုတ်ဘောကထုတ်မယ် MM337 ဆိုလည်းအနှုတ်ဘောကထုတ်မဲ့ IC ဒါသူ့ကုတ်လေးပေါ့နော်ဒါဆိုရင်ကျွန်တော်ဒီ adjustable body regular IC အကြောင်းနားလည်မယ်လို့ထင်ပါတယ်သူ့ရဲ့ output body ကတော့မိမိလိုချင်တဲ့ body ထုတ်ဖို့အတွက် resistor ခံပြီးအသုံးပြုရပါမယ်ဒီ resistor ခံပြီးအသုံးပြုရတဲ့သင်ခန်းစာကိုနောက်သင်ခန်းစာမှာရှင်းပြပေးပါမယ်နားလည်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်